ချင်းပြည်နယ်တိုက်ပွဲမှာသေဆုံးသွားကြတဲ့စစ်ကောင်စီဘက်ကတရင်မူဒုတိယဗိုလ်မှူးကြီးတဦးအပါအဝင်10ဦးသေဆုံးခဲ့တဲ့အလောင်းများကိုဖြစ်တယ်လို့ပြစ်ထားခဲ့ကြတယ်လို့ဒေသခံများထံမှသိရှိရပါတယ်။ချင်းပြည်နယ်မှာ CDF မတူဘီ CNA ပူးပေါင်းဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်အကြား2021ခုနှစ်ဇူလိုင်လ30ရက်နေ့မတူဘီမင်းတပ်လမ်းမကြီးမိုင်းတိုင်း83မှာတိုက်ပွဲဖြစ်ရာအကြမ်းဖက်စစ်တပ်မှတရင်မူဒုတိယဗိုလ်မှူးကြီးဇော်ဇော်စိုးအပါဝင်စစ်ဘုဆယ်ဦးသေဆုံးသွားရာတွင်ဖြစ်တယ်လို့စွန့်ပစ်မြုပ်နှံထားကြောင်း CDF ကဓာတ်ပုံများနဲ့တကွထုတ်ပြန်ခဲ့ပါတယ် CDF မတူဘီမှဆလိုင်းကုံထန်းစလိုင်းဟာထွန်းနဲ့စလိုင်းထန်းချင်းဆန်သုံးဦးကြာဆုံးကြောင်းသိရှိရပါတယ်။